အားလုံးမင်္ဂလာပါဒီနေ့ကတော့ဝက်နိုင်ယူလေးရဲ့ကြက်ဥလေးရဲ့ပေါင်းမှာဖြစ်ပါတယ်ကြက်သွန်အဖြူရဲ့ဂျင်းလေးရဲ့ကိုစီတက်ပါမယ်စီလေးထည့်ချပါမယ်စီထည့်ပြီးတော့အနီရောင်လေးလူချင်လို့တကြားလေးကိုစီလေးတွေထည့်ချပါမယ်စီတက်ပါမယ်တကြားလေးဒီအနေလေးဆိုရင်ကြက်သွန်အဖြူလေးထည့်ပါမယ်အသားမုတ်လေးနည်းနည်းထည့်ပါမယ်စားလေးနည်းနည်းထည့်တယ်ချမုတ်လေးနည်းနည်းထည့်တယ်မြုပ်ကောင်းမုတ်လေးနည်းနည်းထည့်ပါတယ်တရုတ်မဆလာလေးနည်းနည်းထည့်ပါမယ်ဝမ်းနိုင်ရုံနဲ့ကျဲဥလေးနဲ့ဒီနေလေးဆိုရပါပြီစားလို့ရန်ကောင်းတယ်ဝမ်းနိုင်ရုံပေါင်းလေးရပါပြီအားလုံးကျေးဇူးတင်ပါတယ်ရှင်